လောကရဲ့မေးလို့ရမေးအစီအစဉ်ကနေပြီးတော့မေးခွန်းလေးတွေဖြေဖို့ဆင်းသင်းဖြစ်နေပါပြီ Let's go Oh yeah တဲနော်စာတဲ့ဘာလို့အလောက်လှတာလဲဆိုတော့ဖြေပေးပါချစ်တဲ့မျက်လုံးလေးနဲ့ကြည့်ပေးလို့လှရလို့ထင်ရတာပါ Pinky လေးမမရဲ့မိသားစုနဲ့မိတ်ဆက်ပေးပါအောင်လို့ဆိုမမညီမ၄ယောက်ရှိတယ်အငယ်ဆုံးမမထက်မှအမ၃ယောက်ပေါ့နော်ပြီးတော့ဖေဖေနဲ့မေမေပေါ့နော်အားရှိပါတယ်ခက်မမကတရုတ်လူမျိုးလားတဲ့ဆိုတော့နည်းနည်းဆက်တယ်မမအဖိုးကရှမ်းနဲ့တရုတ်နဲ့ဆက်ထားဆိုတော့ဟိုတခြားအဲ့လိုလူမျိုးလို့ထင်ရတယ်ပေါ့နော်မိသားစုမှာကြတော့မမတယောက်ပဲတရုတ်လူလို့ရှမ်းလူလို့အဲ့လိုပုံစံမျိုးလေးထွက်နေတာကျန်တဲ့အမေတို့အဖေတို့အမတွေကတို့ကလုံးဝမြန်မာပုံစံမျိုးတွေပဲအသားလည်းအဲ့လိုမျိုးတိတ်မဖြူဘူးမြန်မာပုံစံပဲမမတယောက်တည်းလို့နည်းနည်းလေးကွဲထွက်နေတာမေရာယမင်းမမရဲ့မွေးနေ့လေးရဲ့တဲ့အကြိုက်ဆုံးအရောင်လေးတွေရဲ့ကိုပြပြပေးပါလားရှင်တဲ့မွေးနေ့က25ရက်9လပိုင်းပေါ့နော်ဇူလိုင်မှာပါခုနကတော့ပြောပြတော့နော်အကြိုက်ဆုံးအရောင်လေးတွေပြပြပေးပါဆိုအကြိုက်ဆုံးကခရမ်းရောင်ကိုအကြိုက်ဆုံးပဲ plant tap နုပညာအပြင်တခြားဘာတွေစိတ်ဝင်စားလဲဆိုတော့ပရိဒတ်လုပ်ငန်းนี่ပေါ့เนาะအဲ့ဟာမျိုးကြီးလောက်တာကိုစိတ်ဝင်စားရတယ်ဒါပေမဲ့တခါတကြအချိန်မပေးနိုင်သေးတာကြီးလည်းရှိတယ်တကယ်ချင်းနေလာခေါ်ရင်တော့သွားခုပြစ်တယ်ပေါ့เนาะမိဘမဲ့ចောင်းနေမှအဲ့လိုမျိုးစာတင်ပေးတဲ့ဟာမျိုးပေါ့เนาะအဲ့ဟာမျိုးလေးကြီးလုပ်ချင်တယ်ဒီပရိဒတ်ပြင်ကိုတခြားဟာဆိုလို့ရှိရင်တော့စီဝါရေးတို့ဘာကိုလုပ်ချင်ပါတယ်ဝေထွန်းရီးစားရှိလားတဲ့ဆိုတော့အဲ့မေကွာနေခဏခဏမေးကြတယ်လောလောဆယ်မှာတော့ရီးစားမရှိသေးပါဘူးအရင်တုန်းကတော့ထားဥပါတယ်ရီးစားရှိခဲ့ဥပါတယ်အခုလောလောဆယ်မရှိသေးပါဘူးရှင်ကြည့်ဘလို့ယောက်ျားလေးပုံစံသဘောကြလေဆိုတော့ခက်တီတီခက်တီတီနေတဲ့ပုံစံမျိုးလေးသဘောကြတယ်ခြေနေတဲ့ပုံစံမျိုးပေါ့နော်ခြေပြီးတော့အဲ့လိုမာနကြီးတဲ့ပုံစံမျိုးပေါ့အဲ့ဒါလေးသဘောကြတယ်အဲ့လိုမျိုးနည်းနည်းခြေပြီးတော့မာနကြီးရဲ့ဒါပေမဲ့အတွင်းစိတ်ကတော့အရန်ကောင်းတယ်ကို link လုပ်ပေးနိုင်တယ်ပေါ့နော်ကို့ထက်ကြီးရဲ့လူအဲ့လိုမျိုးသဘောကြတယ်အမဘာဂိမ်းဆော့လဲဆိုတော့ဘာဂိမ်းမမဆော့နန်းဦးလှိုင်းဟိုတယောက်ဆိုတာဘာလို့လဲလို့အရင်မေးပေးပါတဲ့ post တွေတင်တကယ်တမ်းဟိုတယောက်ဟိုတယောက်ဆိုတာတယောက်တည်းကိုရည်ညွှန်းတာမဟုတ်ပါဘူးဟိုဒါလေးကိုချစ်ပြီးတော့အားပေးနေပရိသတ်တွေဒါခါလေးကျရင်ကို post တင်လိုက်လို့ရှိရင် share ပေးတဲ့ fan တွေအဲ့ဒါတွေကိုရည်ညွှန်းတာပါအဲ့လိုမျိုးဟိုတဦးတယောက်သုံးဆုံးတယောက်တည်းကိုသက်သက်ကြီးရည်ညွှန်းထားတဲ့ဟာမဟုတ်ပါဘူးလို့စိတ်လည်းမပူပါနဲ့လို့ဒါကိုချစ်တဲ့ကိုရဲ့ fan တွေကိုရည်ညွှန်းတာပါလို့ပြောချင်ပါတယ်အောင်မြင်မြတ်အမဘယ်တော့လောက်အိမ်အောင်ပြုမှလည်းသိချင်ပါတယ်ဗျာတဲ့ပြီးတော့လက်ရှိအခြေရေးအခြေအနေကဘယ်လိုရှိလဲ I love you တဲ့ချစ်စရာလေးဘယ်တော့လောက်အိမ်အောင်ပြုမှလဲဆိုတာကအိမ်မေကွန်ကြီးကတတ်နေတယ်20လောက်တော့စဉ်းစားတာငငယ်ရစဉ်းစားတာ25ဆိုတာနောက်ဆုံးပဲ25မှအိမ်အောင်ပြုမယ်အိမ်အောင်ပြုတစ်နှစ်နှစ်နှစ်ကလေးယူမယ်အဲ့လိုမျိုးစဉ်းစားထားပေမဲ့တကယ်တော့25ကြော်သွားတဲ့အခါလဲကြာလဲကြာရောကိုတတ်မှတ်ထားတဲ့အချိန်ကြီးကလည်းမဟုတ်တော့ဘူးပြီးရင်ကိုစဉ်းစားရတဲ့လူလည်းမဟုတ်တော့အဲ့ဒါဆိုတော့ပြောရလဲအရန်ခတ်သွားပြီအဲလက်ရှိမှာကြာလဲကြည့်ကြရလို့လေလက်စုပ်လက်ကင်မရှိတဲ့ခါကျဘယ်ချိန်ပြုတ်မယ်ဆိုတဲ့စကားကြီးကပို့ပြောရခတ်တာပေါ့နော်ခတ်တာတခုကအိမ်ကလည်းမိမချင်းသဘောတူတာရဲ့သူရှိတယ်ဆိုပြီးတော့လေစီစဉ်နာတာမရှိဘူးအဲ့ဒါဆိုတော့ဘယ်ချိန်ပြုတ်မလဲဆိုတော့မိကောင်ကအရန်ကိုခတ်နေဖြေဖို့ပြီးတော့လက်ရှိခြေရေးခြေနေရဆိုတော့ခုနပြောလိုက်ပြီပေါ့နော် single ပါအေးအောင်မမအရန်နဲ့ပေါင်ချိန်ကိုတီးချင်ပါလေတဲ့အပြင်မှာတွေ့မှသာသေးသေးလေးလို့ထင်သွားတာပေါ့နော်ပုံလေးထဲမှာတွေ့ရဆိုလို့ရှိရင်အရန်ထွားတယ်အရန်ကြီးတယ်လို့ထင်နေကြတယ်တကယ်တော့အရက်က9ပေ4ပဲရှိတယ်ပြီးတော့ပေါင်ချိန်ကကြတော့အခုနောက်ပိုင်း106လောက်တော့ရှိပါပြီဂျွန်မမရဲ့အကြိုက်ဆုံးအစားစားတဲ့ချင်းခံစက်တွေအရန်ကြိုက်တယ်မိုဟင်းကားကိုအရန်ကြိုက်တယ်မိုဟင်းကားထဲမှာဆိုလို့ရှိရင်အမေချက်တဲ့မိုဟင်းကားကိုအကြိုက်ဆုံးပဲ MC ရဲလင်းအမဂျင်ဆော့နေတာဘယ်လောက်ကြာပြီလဲတဲ့ကြာပြီဟိုးရင်တုန်းကလည်းဂျင်မအဲ့လိုမျိုးပေါ့အထားတယ်ဒါပေမဲ့ပုံမှန်အဲ့လိုမသွားဖြစ်ဘူးပေါ့နော် personal trainer ခေါ်ပြီးတိတိကျကျပေါ့နော်တပတ်ကို3-4ရက်မပြတ်ဆော့ပြစ်နေတာတော့အခုဟွာလောက်ရှိသွားပြီ4လကျော်ပေါ့4လကျော်လောက်တော့ရှိသွားပြီ January ကုန်ကန်ကြီးကနေစဆော့နေတာဆိုတော့4လကျော်လောက်ရှိသွားပြီတပတ်ကိုအနည်းဆုံး3ရက်4ရက်ကတော့ချင်းဆော့ပြစ်နေတယ် KNS ဂျမောမမရဲ့အသားကြီးအရင်လှတယ်တဲ့ဘလို့များထိမ့်သိမ့်ဖြစ်လဲမမတို့ကိုလည်းအကြံပေးပါအောင်အသားရည်လှဖို့အတွက်သူများရဲ့အကြံပြုရေးတွေပါအများကြီးတောက်ရမယ်ပေါ့နော်ရေကအထူးကြလို့ပြောရဲဒါပေမဲ့အမသိပြီးတော့အပြင်တွေပါသွားရလာရဖြစ်တဲ့ခါကျတော့လေခဏခဏ toilet တွေပါလည်းရှာဖို့မလွယ်တဲ့ခါကျရေအဲ့လောက်ထိမတောက်ဖြစ်ဘူးအိမ်မှာနေနေတခါလေးတတိထားပြီးတောက်ဖြစ်တယ်ပေါ့နော်တကယ်တမ်းရေအရန်တောက်တယ်တော့မပါဘူးတကယ်တမ်းရေတောက်တာအကောင်းဆုံးလို့အမလည်းအကြံပြုခြင်းနဲ့အဓိကအသေးနဲ့အရန်စားတယ်
အရေရွှဲတဲ့အသီးနှံတွေပေါ့နော်အဲ့ဒါတွေအရင်စားဖြစ်တာလည်းပါတယ်68လောက်ထဲကစပြီးတော့အဲ့လိုမျိုး skin care တွေပါပုံမှန်သုံးဖြစ်တယ်ရှည်ချိုးပြီးတိုင်းဆိုလို့ရှိရင်လည်းလူရှင်းနေပါတယ်အဲ့လိုပုံမှန်လူဖြစ်တဲ့အပြင်သွားခံနေကြရင်လည်း UV ပါတဲ့ cream တစ်ခုအများနဲ့လိမ့်နေမျက်နှာ facial ဆိုလည်း facial ပေါ့နော်ဘယ်တော့သွားဒီ UV cream လေးပေါ့နော်အဲ့ဒါလိမ့်ပေးတဲ့နဲ့ skin care ကိုအောက်ကနေပြီး skin care လိမ့်ပြီးနောက်ဆုံး UV cream လေးပေါ့နော် makeup မလိမ့်ချင်အောင် UV cream လေးကိုလက်မှာထည့်ပြီးပုတ်ပြီးအဲ့လိုမျက်နှာလေးကိုလိမ့်ပြီးတော့အပြင်ထွက်ဖြစ်တယ်ပြန်နေတိုင်းပြန်လာနဲ့အဲ့လိုအပြင်ပြန်လာပြီဆိုတာနဲ့ຢာတွေကိုတခါအဲ့အဆင်ဆင်ပေါ့နော် cleansing တေချာလုပ်ဖြစ်တယ်တေချာလုပ်တယ်မျက်နှာသစ်ဆေးနဲ့တေချာတက်ပြီးတော့မှတစ်ပတ်တခါနှစ်ခါလောက်လဲအိမ်မှာ mask တွေကတ်တယ်ပေါ့နော် mask ကတ်တယ်အဲ့လိုမျိုးပြန် night cream တွေပါတေချာလိမ့်ဖြစ်တယ်အဲ့လိုမျိုးတော့ခရီးဆိုင်ဖြစ်တယ်ပေါ့နော်ပါတော့ပါတော့ပုံမှန်တော့မဟုတ်ပေမဲ့ဒီ facial drug ကတော့တစ်လတစ်ခါလောက်ကတော့သွားဖြစ်တယ်ခန္ဓာကိုယ်ပိုင်းကကြတော့အဲ့လိုတလားတခါတော့မလုပ်ဖြစ်အိမ်မှာပဲကိုယ့်ကို body scrub တွေပါပဲပေါ့တောက်ထားပြီးသား coffee jam အမှုန်နေပေါ့နော်ခန္ဓာကိုယ်အဲ့လိုမျိုးတိုက်ပေးတာမျိုးကြီးအဲ့လိုရေချွင်းနှစ်ပတ်တခါလောက်ဆယ်ရက်တခါလောက်အဲ့လိုမျိုးလုပ်ပြီးတော့ထိမ့်သိမ့်ဖြစ်ပါတယ်ကင်းစင်ဟင်းနာမလေးစားအတူယူရတဲ့ပုံကဘယ်သူပါလဲရှင်တော့အောင်ဆန်းစုကြည်အရန်တော့ကြာဘာလို့လဲဆိုတော့သူ့ရဲ့သူ့ကိုချိုးစွန့်ပြီးတော့အနစ်နာအရန်ခံနေပေါ့နော်အနစ်နာအရန်ခံနေသူ့ကိုယ်တိုင်းလည်းအရန်တော်တဲ့မိမတယောက်ဖြစ်ပြီးတော့သူ့မိသားစုတောင်သူမကြည့်နိုင်မင်းနဲ့ဒီတိုင်းလူမိသားတွေအပေါ်မှာလူအများအပေါ်မှာကိုချိုးစွန့်ပြီးတော့ပေးဆက်နေတဲ့မိမတယောက်ဖြစ်တဲ့အတွက်သူ့ဆိုအရန်လေးစားတယ်မှာလေးစားအားကြတယ်မှာပါတယ်ဒုတိယအနေနဲ့ကြာအမေကိုအရန်လေးစားတယ်အားကြတယ်မှာပါတယ်တော်လေးကြိုက်ဆုံးပြည်တွင်မင်းသားမင်းသမီးရဲ့ပြီးတော့အငြင်းအံ့အပေးနေမယ်မမရဲ့ကျေးဇူးအများကြီးတင်ပါတယ်အဲ့လိုအငြင်းအံ့အပေးနေမယ်လို့ပြောတဲ့အတွက်ကိုစိုးသူရဲ့မဆိုးမျက်နှာရဲ့သဘောကြတယ်ပြီးတော့တရုတ်ဆောင်ပိုင်းမှာဆိုလို့ရှိရင်မတ်ဥဝဲတို့ဟိုမတ်ထွန်းတော်တို့အရင်သဘောကြပါမခိုင်ဘူးမတ်ထွန်းတော်တို့အရင်သဘောကြပါလိမ့်ရှင်ငင်းငင်းဤအနုပညာလောကတဲ့ရာတဲ့ဘယ် RS အတွဲကိုသဘောကြပါလဲမမတဲ့မမကိုယ်တိုင်ရောဘယ်လိုလူမျိုးကိုသဘောကြရွေးချယ်ချင်ပါလဲတဲ့အကုန်လုံးတော့အဲ့လိုမျိုးသူတို့ပျော်နေတဲ့ပုံစံလေးတွေချစ်နေတဲ့အချိန်လေးတွေပေါ့နော်အဲ့ pose လေးမြင်တော့အရန်သဘောကျတယ်အနည်းဆုံးပြောရမယ်ဆိုလို့ရှိရင်မတငယ်ချင်းနန်းစုတို့တွဲဆိုလို့ရှိရင်လည်းအဲသူတို့အရန်ရိုးတဲ့အချိန်ကြီးကြတယ်အာကိုတော်ဘေးနားနေဟိုရင်းနေခုံရရဆိုတော့အဆင်မပြေတဲ့အချိန်တို့ရန်ဖြစ်ကြတဲ့အချိန်ကြီးကြလို့ရှိရင်ကိုကထွက်ပြေးချင်တာကိုတိုင်ရောဘယ်လိုမျိုးသဘောကျရွေးချယ်ချင်လဲဆိုတော့ယောက်ျားပိတာတယ်ပြီးတော့အဲ့လိုခတ်တီတီနေတတ်တယ်တွေ့သမျှအဲ့လိုမျိုးအရင်လိုက်ရောနေတဲ့လူမျိုးကြီးဆိုသဘောမကျအောင်ဒီတဏ္ဍာလေးနဲ့မာနကြီးရဲ့ပုံစံနဲ့အတွင်းစိတ်ကကြတော့ဟိုအရင်ကိုနှွေးထွေးရဲဆိုတဲ့လူမျိုးအဲ့လိုမျိုးကြီးလည်းရှိတယ်လေအဲ့ဆိုတော့အဲ့လိုမျိုးလူသဘောကျတယ်ထုခန့်မမအတွက်အခက်ခဲဆုံးနေထိုင်ရတဲ့အချိန်နဲ့စိတ်ရှုပ်စရာအကောင်းဆုံးအချိန်တွေကိုမေးပြပါခင်ဗျာတဲ့ဒီနှစ်ထဲမှာ2019ထဲမှာဆိုကိုအရင်ခက်ခဲလို့ထင်တယ်ဒါပေမဲ့လေဒီဟာကလေအချိန်တိုင်းတာတစ်ခုပဲပေါ့အချိန်တိုင်းတာတစ်ခုပဲဒီဟာကိုကြော်ဝါနိုင်လို့ရှိရင်ခက်ခဲဆုံးမဟုတ်တော့ဘူးဖြစ်သွားမှာနောက်ထပ် challenge တွေကထပ်လာအောင်မှာဆိုတော့ဘဝရှင်သန်နေသမျှ challenge တွေကလာအောင်မှာဆိုတော့ဒါအခက်ခဲဆုံးလို့ပြောလို့မရနောက်ထပ်လည်းထပ်ပြီးတော့ခက်ခဲတာကြီးဖြစ်လာအောင်မှာပါပြီးတော့စိတ်ရှုပ်စရာအကောင်းဆုံးအချိန်ကိုမေးပြပါဆိုလို့ရှိရင်အပေါင်းသင်းတွေမှာအဲ့လိုဟန်ဆောင်တတ်တာတို့ပေါ်ရန်နေပြောပြီးတော့ကိုယ်သိနေတဲ့အပေါ်ရန်နေအရင်ပြောတဲ့ဟာအဲ့လိုမျိုးလူတွေနဲ့တွေ့ရခါကြလို့ရှိရင်နည်းစိတ်ကအရင်နှောက်ရှက်ဖြစ်တယ်ကျော်သူပိုင်းနဲ့ငဲနမဲနဲ့ဘဝရဲ့အမှတ်ရစရာလေးတွေသိချင်ပါတယ်တငယ်ချင်းတွေတော်တော်များရဲ့အိမ်ငါလူတွေကအဲ့လိုဓာလီလို့ခေါ်တယ်အမားတွေဆိုလို့ရှိရင်သူတို့အရန်ချစ်တဲ့အချိန်ကြီးကြရင်တရားဆိုပြီးတော့ဖျားဆွတ်ခေါ်တယ်ဒီနုပညာလုပ်ပြီးနောက်ပိုင်းမှာကျတော့တငယ်ချင်းတွေဟိုအစ်စ်အစ်တငယ်ချင်းတွေရလာခါကျတော့သူတို့ကနွယ်ဆိုပြီးတော့ဖျားဆွတ်ခေါ်တော့နောက်ပိုင်းကျကိုကိုကိုနွယ်ဆိုပြီးတော့ပြောပြသွားတာပေါ့နော်နွယ်ရလေးနွယ်ရလေးဆိုပြီးပြောပြသွားတယ်ငင်းခန့်ကျော်လက်ရှိအနုပညာအခြေအနေလေးသိချင်ပါတယ်လက်ရှိနုပညာကတော့လောလောဆယ်ဒီ show wear တွေရှောက်ဖြစ်တယ်ကြော်ညာတွေရိုက်ဖြစ်နေတယ်ပေါ့နော်ပြီးတော့ cover တွေပေါ့မဂဇင်း cover တွေ photo shoot တွေအဲ့ဒါတွေလုပ်ဖြစ်နေပါတယ်အခုလို့နွေဒါလီထွန်းကိုချစ်ပြီးတော့စိတ်ဝင်စားနဲ့မိကုံးလေးကြီးမိပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လဲထပ်ဆောင်ချင်ပါသေးတယ်နော်တတား